ပုံမကျတဲ့မြခုံမွေးလေးတွေအတွက် brush tip လေးနဲ့ဖြည့်လိုက်ရုံပဲ brush tip လေးကငငယ်တွေကဆွဲနေကြသဘောတန်နေတဲ့တူတော့လွယ်ကူလေးမြန်မြန်ဖြည့်ကျင်တဲ့နေရာမှာဖြည့်ဆွဲလို့ရတာပေါ့ပေါ့ပေါ့ပါပါနဲ့ magic brush လေးနဲ့ဖြည့်လိုက်ရင်နှစ်နိုင်ကြတဲ့အထိမြခုံလေးတွေကအမြဲပြည့်ပြည့်စုံပြီးလှနေမှာလေအားလုံးကိုမြခုံလာတဲ့ star လေးတွေဖြစ်စေချင်တယ် balance ကနွေပရိသတ်များအားလုံးမင်္ဂလာပါရှင်ဒီအပတ်မှာတော့ကနွေမဂ္ဂဇင်းအနေနဲ့သူတစ်ပါးကိုကူညီရင်းနဲ့ကိုဘွားရဲ့ quality တွေကိုဘယ်လိုဖြစ်မလဲဆိုရဲအကြောင်းအရာလေးတွေကိုမျှဝေသွားမှာဖြစ်ပါတယ်ပရိသတ်ကြီးတို့ထဲမှာလည်းပဲအများစုအနေနဲ့လူများကိုကူညီတာကိုသဘောကျတဲ့သူတွေအများစုပါကြမှာပါသူတစ်ပါးကိုကူညီဖို့ဆိုတာကိုကိုယ်တိုင်ကူညီနိုင်မဲ့ခွန်အားတွေနဲ့ပြည့်နေဖို့လိုအပ်တယ်လေဥပမာဆိုကြပါစို့လူတစ်ယောက်ကပြက်ကြကန်ဒီဆဲဆဲလင်းတစ်ခုပေါ်မှာသူရောက်နေတယ်အဲ့အချိန်မှာသူ့အနေနဲ့သူ့မိသားစုကိုလည်းကယ်ချင်တယ်ပေါ့နော်ပြီးတော့လင်းပေါ်မှာရှိနေတဲ့အခြားခရီးစရာတွေကိုလည်းသူကယ်ချင်တယ်အဲ့အခါကျတော့သူ့အနေနဲ့ပထမဆုံးလှုပ်တဲ့အရာကအောက်ဆီဂျင်မတ်ကိုယူပြီးတော့မှသူအသက်ဝဝရှူဖို့ပါပဲအဲ့ဒီအတိုင်းပါပဲပရိသတ်ကြီးကိုလူတွေအများစုကကျတော့လူများကိုကူညီဖို့ကြိုးစားရင်းနဲ့ကိုကိုကိုဂယူဆိုင်ပုံမေ့နေတတ်ကြရပေါ့နော်သူတို့ဘာကိုကူညီဖို့ဆိုတာကိုတိုင်ကကိုတိုင်ကိုဘွားမှာလဲကိုဘွားပျော်ရွှင်နေမှဟိုပို့ပြီးတော့မှအတိတ်ပဲရှိရဲ့ဘွားလေးကိုဖန်တီးနိုင်နေမှပြီးတော့ဒီလိုမျှဝေနိုင်တဲ့ခွန်အားတွေနဲ့ပြည့်နေမှလူများကိုလည်းလှုပ်ပေးနိုင်မယ်လေအဲ့ဒီရောဘာလို့တင့်လဲဆိုတော့ပထမဆုံးအချက်အနေနဲ့ကိုကိုဘာစစ်မှန်တဲ့ပျော်ရွှင်မှုပေးနိုင်မလဲအဲဟို hobby တစ်ခုကိုမွေးမြူပါစာဖတ်တာပဲဖြစ်ဖြစ်ဒါမှမဟုတ်တချင်းဆိုတာပဲဖြစ်ဖြစ်ဒါမှမဟုတ်ဂီတာတီးတာပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ပေါ့နော်ကို့အရင်စိတ်ဝင်စားစေမဲ့ကို့ပျော်ရွှင်မှုပေးတဲ့ hobby လေးတစ်ခုကိုမွေးမြူပါဒုတိယအချက်အနေနဲ့ကြတော့ကို့ဘဝအတွက်ရီမန်းချက်ပန်းတိုင်တစ်ခုကိုရှာဖွေဖော်ထုတ်ပါပြီးတော့ဒီရီမန်းချက်ပန်းတိုင်ကအများအတွက်လောက်တာမဟုတ်ဘဲနဲ့ကို့ဘဝအတွက်တကယ်စစ်မှန်အောင်လုပ်နေတဲ့အရာလေးတစ်ခုဖြစ်ပါစေပြီးတော့တတိယတစ်ချက်အနေနဲ့ကြတော့ကိုတိုင်လုံနိုင်တဲ့အလုပ်လားဒါမှမဟုတ်ကို့ပေါ်မှာဝန်တော့ဝန်ဖို့ဖြစ်နေတဲ့အလုပ်ဖြစ်နေလားဆိုရဲဟာကိုကွဲပြားခြားနားအောင်သိနိုင်ပါစေပြီးတော့ဇရုထအချက်အနေနဲ့ကြတော့ကိုရဲ့အုံနောက်ကိုဖိအားပေးရမျိုးမဟုတ်ဘဲနဲ့လွတ်လပ်စွာတွေးခေါ်ခွင့်လေးပေးလိုက်ပါဒီအချက်လေးတွေကဘဝကိုပို့ပြီးတော့မှပျော်ရွှင်ခြင်းနဲ့မှုလေးတွေပေးနိုင်မယ်ပေါ့နော်ကိုတိုင်ပျော်ရွှင်နေရဆိုရင်သူတို့ဘဝကိုကူညီမှုလည်းပဲကို့အနေနဲ့ပို့ပြီးတော့မှခွန်အားရှိနေမယ်ကဲစာဖတ်ပရိသတ်ကြီးတို့အားလုံးလည်းပဲဘဝကိုပို့ပြီးတော့မှတမိုးရှိစွာဖြတ်တန်နိုင်ကြပါစေပြီးတော့လူများကိုကိုယ့်ဘဝရဲ့ quality ကိုဖြည့်ရင်းနဲ့လူများကိုလည်းကူညီနိုင်ကြပါစေလို့ကနွေမဂ္ဂဇင်းအနေနဲ့ဆုမွန်ကောင်းတောင်းအပ်ပါတယ်ရှင့်ဒီဗီဒီယိုလေးကိုသဘောကျရဆိုရင်လည်းပဲအခြားသူတွေအတွက်မျှဝေပေးလိုက်ပါအောင်နော်